This is our vision. Daily news brought to you by Rohingya Vision. Mingla Wakna, Natasangagune, Jola Nasane, Tinelani, Rvision, Yama Bindrain season, Saturday Wakna. ဒီနေ့အတွက်မြန်မာနိုင်ငံဆိုင်ရာနောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာ။ထိုင်းနဲ့မလေးရှားနယ်စပ်နာကတောတောင်တွေထဲမှာမြုပ်နှံထားတဲ့လူကုန်ကူးခံရသူရိုဟင်ဂျာတွေလို့ယုံကြည်ရတဲ့ရုပ်သူတွေလောင်း၂၀လောင်းကိုမလေးရှားအာဏာပိုင်တွေကအစ္စလာမ်ဘာသာရေးထုံးစံနဲ့အညီဒီနေ့မြုပ်နှံတဲ့ကြိုးပေးခဲ့ပါရယ်။အခုမြောက်နယ်လိုက်တဲ့ရုပ်လောင်း၂၀လောင်းဟာဒီထိုင်းနိုင်ငံနယ်စပ်မလေးရှားဘက်အချမ်းပါလစ်ပြည်နယ်ကတစ်တော့ဧရိယာတစ်ခုမှာပြီးခဲ့တဲ့လတုန်းကတွေ့ရှိခဲ့တဲ့လူမှောင်ခိုးစခန်းတွေမှာမြုပ်နှံထားတဲ့အလောင်း၁၆၀လောင်းနဲ့ကဖြစ်ပါတယ်။ဟိုကင်းစစ်တပ်ဖွဲ့ကအလောင်းတွေကိုစုံစမ်းစစ်ဆေးမှုတွေအပြီးမှာအခုလိုမြောက်နယ်လိုက်တာဖြစ်ပါတယ်။နောက်ထပ်ကြံနေသေးတဲ့အလောင်းတွေက
ဒီနေ့ကတော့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 
Bangladesh nangyan dharwe go lumong ko dhmarwe ga kho twin e adiga niya le phipare. Lumong ko pweza rwe ga di yane chire lure go kala atanja gare ga ari do uri de ga sakhanwe ma thain thain thawi ro mong ko twin e dharwe go napa anabai nwe ne data khanwe ga acho mye yane ghe ra jao mati cho chon pyu ne ghe ra lo le suswe mure thwa po ni ware khnya. မြန်မာအစိုးရအနေနဲ့ရိုဟင်ဂျာအရေးနဲ့ပတ်သက်ပြီးတော့အတော်များများဆောင်ရွက်စရာတွေရှိနေသေးတယ်လို့ငြင်းငြင်းရင်နိုဘယ်ဆုရှင်တီမော့သမရာဟောင်းအိုဆေးရာမော့စ်ဖွန်တာကပြောကြားလိုက်ပါတယ်။အာရှဒေသတွင်းမှာလွန်ခဲ့တဲ့နှစ်30အတွင်းငြင်းငြင်းရေးတည်ဆောက်ရေးမြို့သားပြန်လည်တည်မြဲရေးနဲ့ဒီမိုကရေစီပေါ်ဆောင်ရေးတွေအတွက်အကောင်းဆုံးဆောင်ရွက်မှုတွေရှိခဲ့တဲ့အကြောင်းဒါပေမဲ့လည်းဒီရိုဟ
RTL News Asia သတင်းဌာနနဲ့တွေ့ဆုံမေးမြန်းခန်းမှာပြောဆိုခဲ့တာဖြစ်ပါတယ်။ရင်းကျေးမှုမျိုးစုံတိုင်းရင်းသားပေါင်းစုံအတူတကွာနေထိုင်ကြတဲ့ဒီမြန်မာနိုင်ငံလိုလူ့ဖွဲ့စည်းမှာအခြေအနေတွေကိုဘယ်လိုစီမံခန့်ခွဲထိန်းသိမ်းဆောင်ရွက်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့မြန်မာအစိုးရအနေနဲ့ဒီအင်ဒိုနီးရှားစီကနေပြီးတော့အတွေ့အကြုံတွေတဲလွန်စားတွေရယူနိုင်တယ်လို့ထင်သူကထင်မြင်တဲ့အကြောင်း မြန်မာသမ္မတအနေနဲ့လည်းဒေါအောင်ဆန်းစုကြည်နဲ့အတူပူးပေါင်းပြီးတော့အကောင်းဆုံးဖြစ်အောင်ဆောင်ရွက်သွားမယ်လို့ထင်သူကထင်မြင်တဲ့အကြောင်း Mr. Jose Ramos ကပြောကြားခဲ့ပါတယ်။ရိုဟင်ဂျာရေးလို့ပြည်ထနာမျိုးတွေမြန်မာနိုင်ငံမှာကျိုးပန်းဖြစ်ရှင်ရမယ့်ကိစ္စတွေအများကြီးရှိနေသေးတဲ့အကြောင်းဒါပေမဲ့လည်းဒီနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မြန်မာအပေါ်မှာအလွန်အမင်းဖိအားမပေးသင့်တဲ့အကြောင်းမြန်မာအစိုးရဟာအခုချိန်မှာအလွန်ခက်ခဲရှုပ်ထွေးတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရတာဖြစ်ကြောင်းလည်းသူကပြောဆိုသွားပါတယ်။ ဒါပေမဲ့လည်းဒီဖိလစ်ပိုင်နိုင်ငံမှာအစိုးရနဲ့မိုရိုအစ္စလာမစ်တပ်ဦးလို့ခေါ်တဲ့ MILF မွတ်စလင်တပ်ပေါင်းတွေကြားမကြသေးခင်ကဒီငြင်းငြင်းရေးဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့လဲမစ္စတာဟိုဆေးရာမုတ်စ်ကချီးကျူးပြောဆိုခဲ့တဲ့အကြောင်းလည်းသတင်းမှာဖော်ပြထားပါရခင်ဗျာ။မြန်မာအစိုးရကဒီလူ့ခွင့်ရေးချိုးဖောက်မှုတွေကြည်ကြဲပြန့်ပြန့်ဆက်လက်ကျူးလွန်လာခံရရတဲ့ရိုဟင်ဂျ
ရန်နေချီတဲ့ဆန္ဒပြသူတွေဟာဒီမြို့တော်ဒါကာမှာရှိတဲ့အထင်ကြီးအပလီကြီးဖြစ်တဲ့ဘိုက်တူလ်မိုကရမ်ရှေ့မှာဆူယုံဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဒီမှာနိုင်ငံမှာခွဲခြားပြီးနိုင်မှုတွေကြောင့်ဒီသူ့နိုင်ငံရဲ့ထွက်ပြေးခေါ်လွန်လာကြတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုဘင်္ဂလားဒေ့ရှ်ဆူယာကလုံလောက်တဲ့ကူညီထောက်ပံ့မှုတွေမပေးတာပြီးတော့နိုင်ငံတွင်းမှာလူသား
ဒုက္ခ တွေ ကို ပုံမို့ အာယုံ ဆိုက် ပြီး အေးအေးယူ ဆောင်ရွက် ပေးဖို့ ဆန္ဒ ပြသူတွေ က တောင်းဆို ခဲ့ ကြပါတယ် ခင်ဗျာ ဒီက
Kambinaga Yashida Drin with Amarari, Mount Omu name, Yapanga, Chio at Yama, Through and Agan Rimat, Napan Yara Didak and Yadari go Nejasong yet a point when he got Chowman, Matia Pansi, or Nesa, and when you carry John Drin Yashivari. Pigger is Zona Sachoyan in Yakuna Ilamari, Mount Om Yapai, Mingalaji Chiwa Osu, Sazi Chiwaga, Arbi Bada Yisa, then Chong. ကျောင်းလီကကြေးရွာခြေဆိုင်နေမြအမှတ်6နေကြဆောင်ရဲတပ်ဖွဲ့ဝင်တွေရောက်လာပြီးတော့အကျောင်းတစုံတရာမရှိပဲစခန်းကိုလိုက်ခဲ့ဖို့ခေါ်ခဲ့ပါတယ်။ကျောင်းလီကကြေးရွာခြေဆိုင်နေမြအမှတ်6နေကြဆောင်ရဲတပ်ဖွဲ့စခန်းကရဲ 9 ဦးကသူ့ကိုအခုလိုအကြောင်းမဲ့ခေါ်ဆောင်သွားပြီးစခန်းကိုရောက်တဲ့အခါမှာတိသားကျောင်းနဲ့လူမဆန်စွာရိုက်နှက်ခဲ့တဲ့အတွက်သူ့ရဲ့မျက်ခုံးတစ်ဖက်ကွဲသွားတဲ့အပြင်ကြောပတ်မှာလည်းပြင်းထန်စွာဒဏ်ရာရရှိခဲ့တဲ့ကြောင်းဒေသခံတို့ကပြောပါတယ်။စခန်းမှာအဲ့ဒီတညလုံးသူ့ကိုရိုက်နှက်ပြီးတော့နောက်တစ်နေ့ကျတော့ငွေကျပ် 2,000 ယူပြီးတော့ပြန်လှုပ်ပေးခဲ့တယ်လို့သိရပါတယ်။နေကြဆောင်ရဲတွေဟာညအချိန်ဆိုရင်အရက်သေးတာတောက်စားမှုရဲ့ပြီးတော့ဒီတွေ့တဲ့လူတွေကိုမတော်မတရားရိုက်နှက်နှိပ်စက်တယ်မဟုတ်မမှန်ဆွဆွဲပြီးတော့ငွေညှစ်တယ်။အဲ့ဒီလိုမဲမဲစရိုက်ဆန်ဆန်လှုပ်ဆောင်နေတာတွေကိုအထက်အာဏာပိုင်တွေကလည်းအေးအေးယူပေးတာမတွေ့ရတဲ့အကြောင်းအခုနေကြဆောင်ရဲတွေဟာဒီအရင်ကနားစကားတွေထက်အကျဉ်းစာလိုက်တာလည်းပ